ဆရာကြီးတနင်္လာသားတွေဘာဆောင်အောင်မလဲပေါ့နော်အဲ့တော့တနင်္လာသားမှမဟုတ်ဘူးတနင်္လာသမီးတွေလည်းဆောင်လို့ရတယ်တနင်္လာသားသမီးတွေဆောင်မဲ့အဆောင်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကလည်းဒီဗီဒီယိုလေးကိုတင်တဲ့အခါမှာပေါ့နော်တပုံးနဲ့တပုံးအချိန်လေးတွေရက်လေးတွေခြားခြားပြီးတော့တင်ပြီးတဲ့အခါကျတော့တချို့ကလည်းသိချင်နေကြတော့ပေါ့နော် CB မှာလည်းလာမေးကြတယ်တချို့ဆိုဖုန်းတော်ဆက်ပြီးမေးတယ်ပေါ့နော်ဆရာကပြောသွားတာအင်္ဂါကနေစပြောလာလိုက်တာတနင်္ဂနွေထီတောင်ရောက်သွားပြီးတဲ့တနင်္လာမပါဘူးကြံခဲ့တယ်ဆိုတော့တနင်္လာသားသမီးတွေပေါ့နော်တက်တာဆောင်လို့ရမယ်အဆောင်ရုပ်ကလေးအကြောင်းကိုပြောပြပြီးမှဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ရုပ်ကိုနံကူတဲ့အဆောင်လို့ခေါ်ပါတယ်ဒါအဆောင်ရုပ်စီရင်ဤဒီနီးပေါင်းမြောက်များစွာရှိတယ်ဒီရုပ်ကိုနံကူစီရင်တဲ့အဆောင်လေအဆောင်ဒီလဲပေါ့နော်ကျွန်တော်နှစ်သက်တဲ့အာဟုလက်ကံပြုတဲ့အဆောင်စီရင်နေတဲ့မှာပါတာဖြစ်ပါတယ်ကျွန်တော်ကတော့တနင်္လာသားသမီးတွေအတွက်ပေါ့ကိုယ့်ရဲ့မွေးနံကြူဟာရုပ်ကြူဖြစ်တယ်ကိုယ့်ရဲ့မွေးနံနဲ့ကြည်လိုက်တယ်တနင်္လာအင်္ဂါဗုဒ္ဓကျတာပတိတောက်ကြ၅ခုမြောက်ကြူသည်ပြင်စပုကြူလို့လည်းခေါ်တယ်နဝင်းကြူလို့လည်းခေါ်တယ်နံကြူလို့လည်းခေါ်တယ်အဲ့တော့လောကမှာယုံနဲ့နံနှစ်ပါးစုံမှအကျိုးပေးတိတာထင်ရှားတယ်တဲ့အဲ့တော့တနင်္လာသားသမီးများအတွက်တနင်္လာနယ်ကနေစမယ်နော်နံကြိုဖြစ်တဲ့တောက်ကြံနယ်ဆုံးမယ်ဆိုတော့တနင်္လာနဲ့တောက်ကြံနယ်တွေ့လိုက်ရင်ကတိသားဖြစ်ပါတယ်ကတိသားနဲ့နော်တောက်ကြံနယ်ဆိုပူမင်းရုပ်ထုပါတယ်ပြီးရင်ရွှေချပြီးတော့မှတိတ်တိတင်ရတယ်တနတ်ချင်ရတယ်တိတ်တိတင်ရတယ်ပေါ့ဒီဘောနော်တိတ်တိတင်တဲ့နေရာမှာအရက်နေရာဒေသဒီကျွန်တော်တို့ဒါရှေးကျမ်းများအရာဆိုလို့ရှိရင်နော်ကရိုးစိတ်နော်မြစ်စိတ်လှေစိတ်သင်္ဘောစိတ်မှာတိတ်တိတင်ရတယ်နောက်လူစီကားရယထာဘူရာတို့ကားဂိတ်တို့နောက်ပြီးလို့ရှိရင်ဈေးတို့နော်လမ်းစုံလေးကွာတို့နော်လမ်းလေးကွာစုံတော့အဲ့လိုနေရာမျိုးတွေမှာလိုက်ပြီးတော့တိတ်တိတင်ပေးရတယ်ပေါ့နော်အဲ့လိုတိတ်တိတင်ပြီးရင်စတင်ပြီးတော့ဆောင်းလို့ရပါတယ်အဲ့တော့ဒီနေ့သားမျိုးရေဆိုလို့ရှိရင်ကိုယ့်ရဲ့မွေးနေ့မနေ့ပေါ့နော်မနေ့10 နာရီမိနစ်20မှာစတင်ပြီးတော့ဆောင်းလို့ရပါတယ်အဲ့တော့ဒီတိတ်တိတင်ပြီးတော့ပေါ့နော်အပီးစီးပေါ့နော်အဆောင်ရုပ်ကလေးကိုစီရင်တယ်ဆရာပဲတိတ်တိတနာချပြီးပါဆရာပဲတိတ်တိတင်ပြီးပါဆိုလို့ရှိရင်လေကျွန်တော်စီမှာအပ်တဲ့သူတွေလည်းရှိပါတယ်ကျွန်တော်အဲ့ဒါကိုလက်ခံပြီးတော့စီရင်ဆောင်ရပေးပါတယ်ကျွန်တော်စီရင်ပြီးလို့ဒီဆောင်မဲ့သူစီကိုကျွန်တော်ပြန်ပို့ပြီးလို့သူ့လက်ထဲကိုအယုတ်ရောက်ပြီဆိုလို့ရှိရင်ကျွန်တော်ကသူ့ကိုဘယ်နေ့ဘယ်ရက်ဘယ်အချိန်မှာစတင်ပြီးတော့ဆောင်ရပါမယ်ဆိုပြီးကျွန်တော်သူ့ကိုခါပေးပါတယ်ပြီးလို့ရှိရင်ကျွန်တော်ဖုန်းခေါ်ပြီးတော့မှသူ့ကိုအဆောင်အပ်ပြီးတော့တိတ်တင်ပေးတာမျိုးလည်းလုပ်ပြီးပါတယ်ကျွန်တော်ကတော့ဆရာအမင်းညိုမြန်မာရွတ်ပညာဖြစ်ပါတယ်တနင်္လာသားသမီးများနဲ့တကွခုနှစ်သားသမီးများအားလုံးကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြေဝကြပါစေကျွန်တော်စီမှာဇာတာစစ်စေးပေးနေမြင်ကျင်နေဆိုရင်တော့ကျွန်တော်ရဲ့မြန်မာရွတ်ပညာ Facebook page စီပေးမှာတရက်ကြိုတင်ဆက်သွယ်ပြီးတော့အစင်းပေးမြင်နိုင်တာဖြစ်ပါတယ်